ပီဆာနိုတွေတိမတော်တဲ့တချို့အချက်လက်တွေရက်ကလေးမှုမမျိုးချစ်စိတ်ဝင်ဟစ်တလာနှခမ်းမွေးဆွဲနေမှာဆိုရယ်ကောင်စားတွေလေးတည်ချင်းတဲ့ကဘာသသိန်းဆက်ရေးတောင်းကြပြဆိုတာအငွေ့တောင်ဖမ်းမိမသွားမဲ့ကောင်စားတွေတစ်တပင်ချင်းစီလိုက်ကြည့်ပြီးတောအုပ်တစ်ခုလုံးပျောက်သွားတောင်းဖွက်လို့အမိချင်းလိန်ပြီးအသေးခံရုံးဆွဲနေမဲ့ကောင်စားတွေပြားလေးငားကြပါဆာလာစိတ်နဲ့မြစ်တာတရားကိုဖုန်ကြီးပြန်မှာအဝါလေးထည့်ပြီးမှရှင်ကြည်တဲ့ကောင်စားတွေကာလီဒါတာရဲ့ရှုပ်ဝက်ချက်ဟာမုံညင်းစီလို့တိမသွားတဲ့ကောင်စားတွေဟိုဒီနီရဲ့ရှုပ်ဝက်ချက်ကအမွန်ကြီးကိုရှိတယ်လို့တိမသွားတဲ့ကောင်စားတွေအလင်းကမာရာဒိုနာရဲ့ရှုပ်ဝက်ချက်ကချေမတူနေတယ်လို့တိမသွားတဲ့ကောင်စားတွေဒီလိုပေါ်တော့တော့ကောင်စားတွေလူဖြင်းချင်းအချင်းပြိုင်နေကြရာနေရာဒီလိုဂလေဒီရီတာတွေကြေးကြုံချင်းအပြိုင်တက်ဖြတ်ရာနေရာဒီလိုတဲကြီးပြက်ချမ်းဖြားဖြားရာကပြည်ရစ်စ်မီမွေးပြီးတကိုစာမီးလုံခဲ့ရာနေရာအဆိုပါနေရာဖျားသခင်လွတ်ချတော်မူခဲ့သောနေရာပီဆာနိုးတွေလောက်တစ္ဆာမကြီးခဲ့ရာနေရာပီဆာနိုးတွေလောက်မြစ်တာမကြီးခဲ့ရာနေရာပီဆာနိုးတွေလောက်ကျင့်ဝတ်တိတ်ခါမရှိလေတော့တော့နေရာထိုးနေရာ၌ငါကပြထားခဲ့ရချစ်အံစီဘီချက်လို့တာတူပဲမင်းတို့ကြိုးစားပါမျိုးရိုးဗီဇာပြောင်းလဲခံရတဲ့ကောက်ပဲတီးနံတွေလို့ဈေးကွက်ဝင်နေဖို့ပဲမင်းတို့ကြိုးစားပါစားနဲ့ဒါလဲတဲ့ချီပါသားနဲ့ပခန်းသားတို့လိန်တက်ရင်ပြင်ညာလို့တလွဲတွေးပြီးမင်းတို့ကြိုးစားပါအဲ့ဒီတော့ပီဆာတို့တယောက်ရဲ့အနေဆုံးမှန်တရားနဲ့ငါနေမယ်ငါပြောမယ်ပီဆာနိုတကောင်လို့ပြောပြမယ်အိမ်ထဲမှာကြိုက်တဲ့နေရာအိတ်ငါအိရာပေါ်တော့တက်မအိမ်နဲ့တဲ့ငါပြောမယ်ပီဆာနိုတကောင်လို့ပြောပြမယ်ကဘာကြီးရဲ့ကြိုက်တဲ့နေရာမှာမင်းတို့လိုကောင်စားတွေအများကြီးပါငါပြောမယ်ပီဆာနိုတကောင်လို့ထပ်ပြောပြမယ်ချမ်းသာကြွားခြင်းဟာအနည်းဆုံးတော့ဘာလို့မသိတဲ့နေရာဒီလိုနေရာငါတကောကောနေတဲ့နေရာဟင်းသာကိုတောင်းလို့နေရာငါမပြောတော့တော့နေရငါ့ရှင်ဖြတ်လျှောက်ရင်တောင်းငါပဲငက်မချီမိပါစေနဲ့မိတ်ဆွေမဖြစ်ရရင်တောင်းရန်သူမဖြစ်ရတာပုံမကောင်းဘူးလား天の部屋ガマプオラダラナラピニャラパラマラဘာဘာညာညာမကွဲပြတင်တို့ရောင်60ဖျားငါမဖူးမိတဆက်တဲ့နမ်းမျိုးအတစ်ပြုမယ်နေပြီတော့ရွှေ့မယ်ဟူရတို့ဝါရနဲ့ရေရရာဖျားတီမယ်တင်တို့ဂျိုဒိန်ဂျိုဘက်ဖျားငါမဖူးမြင့်မြတ်သောအတုမရှိဗုဒ္ဓရှိနာမဝိသေသနာပေါ့လို့ပဲစားတွေတက်ဆင်ထားပုံစုတောင်းပြေဝချွေးချီအယူပြောက်စော်ချီတီပေါ့နိဗ္ဗာန်ရောက်အခုငြိမ်းချမ်းရေးတယ်လားတဲ့နုကလေးကင်ပွန်တက်ဖျားငါမဖူဗုဒ္ဓကိုမတွေ့ရှိလိုက်တဲ့တီကောင်တွေထွေးလိုက်ယူခါနေချပုံအောက်တန်းစားဆန်နေစုညံနေတမာဒိဋ္ဌိနဲ့တမာတင်ကေပတ်ကင်းနေတဲ့နုရဲ့ဖွဲဖြင့်ဖျားငါမဖူမေခံမင်းသားတပင်တွေကရွှေရောင်စုကျင့်နေတဲ့အာရန်စင်တုဇေရီနတ်ကွန်များပတော်ဂုံမောက်တော့ရဲ့၌ဗုဒ္ဓအနေတော်မမူတဲ့နုဂုံတည်ရှိဖျားငါမဖူညူစုတယ်ဝင်တူတယ်အပျော်ဖားကိုလောက်တဖွားဖွားရေအိမ်လိုတတ်မှတ်ကြအချင်းချင်းဆက်ကျင်တယ်ခြေထိုးဆွဲငင်တယ်ဖနက်ကိုရှက်တိုက်စီသလိုအတွေးခေါ်ပါလျားတယ်တင်းတို့ပြင်ရမယ်ဖေဟာငါမဖူကိုယ်ပဲယူပြီးတော့နိုးတယ်လားဗုဒ္ဓမိန်နဲ့မောဂပုရိသတွေဗုဒ္ဓဆက်ဆုပ်တဲ့တောဆပုဂ္ဂလတွေဒီမိုကရေစီထက်ပိုဆောတဲ့ကနစနစ်အကြောင်းပြောရင်နှစ်ယောက်ရှိသုံးခိုင်းခွဲကြည့်ခြင်းနဲ့သူရဲကောင်းယူတွေတင်တို့ယောနိတောမနာတိကာရဖရာငါမဖူမမြင်ဘူးမူးမြစ်ထင်သလိုဗုဒ္ဓကိုမသိမြင်လေလေဖျားတာလေလေစစ်သားတို့ရေဝေလေလေသဗ္ဗရိတပေါင်းမြောက်လောင်းတို့ရေဝေလေလေအေးတင်တို့ဝေလေလေဖျားငါမဖူဓမ္မဥဒ္ဓမစစ်တတရားဥဒ္ဓမစစ်တရဲ့အမှတ်သားစက္ကစာလော့စပီကာပါဝိုင်းကြီးအားအစတရားမဲ့ရှက်ယွန့်ဖွယ်လိလိတက်ဆင်လဲလေကြတင်တို့အမနာဖျားငါမဖူဗုဒ္ဓကလွတ်လပ်တော်မူလို့
ဗုဒ္ဓကိုတင်းတို့အလေလွင်ဖျားကကွဲပါလို့ဓမ္မကတဘာဝချေပြောလို့ဓမ္မကိုတင်းတို့ကျင့်ကြံ့ကြုံဝင်တော်တရားကကွဲပါလို့အိုးစုညံတော်အတုရကာရတို့တင်းတို့ချိပါတော်ဖျားငါညင်းဆံပါရဲ့တင်းတို့ထိုးကျင့်တော်တရားငါညင်းဆံပါရဲ့အိုးပိန်ဖြစ်တော်ပေတတလိဆံတို့ငါမှာတဆူရဲသောတိတ်စိတ်သူဗုဒ္ဓဟာရှိပြီးဖြစ်ရဲ့ထို့ကြောင့်တင်းတို့ဖျားငါမဖူးလို့ကေစာဝင်း